မော်ပြင်းနယ်ကြိုက်ထုံမြို့နယ်အခြေဆိုင်မုတ်ပလင် PDF အဖွဲ့ကိုငွေကြေးထောက်ပံ့ခဲ့သူလို့ဆိုပြီးမုတ်ပလင်ကျေးရွာဒေသခံတအုပ်ဖမ်းဆီးခံရပြီးအကြမ်းဖက်မှုတပ်ဖြတ်ရေးဥပဒေနဲ့အမှုဖွင့်ခံထားရကြောင်းသတင်းရရှိပါရယ်ဖမ်းဆီးခံထားရသူဟာကြိုက်ထုံမြို့နယ်မုတ်ပလင်ကျေးရွာမြို့သိမ်းနှစ်ရက်ကွက်မှာနေထိုင်တဲ့အောင်လမိုးခေါ်ကြီးစိန်ဆိုသူဖြစ်ကြောင်းနဲ့သူကိုမေ30ရက်မနက်ပိုင်းအချိန်ကဖမ်းဆီးခဲ့တာဖြစ်တယ်လို့သိရကြောင်းလုံခြုံရေးတပ်ဖွဲ့နဲ့နှီးဆက်သူတအုပ်ကပြောပါရယ်၎င်းကဆက်လက်ပြီးအောင်လမိုးခေါ်ကြီးစိန်ကမုတ်ပလင် PDF အဖွဲ့ကိုငွေကျပ်5သိန်း5000ကို2ချိန်ထောက်ပံ့ထားတယ်လို့စစ်ဆေးပေါ်ပေါက်ထားတယ်လို့သိရတယ်လို့ပြောပါရယ်။၎င်းဟာလေထိုးကျွတ်ဖာဆိုင်ဖွင့်ထားသူတဦးဖြစ်ကြောင်းဒေသခံတွေထံကသိရပါရယ်။အောင်လမိုးခေါ်ကြီးစိန်ကိုတပ်ဆိုင်ရာနေမြေရဲစခန်းမှာအကြမ်းဖက်မှုတပ်ဖြတ်ရေးဥပဒေပေါ်မှာ90ညနဲ့အမှုဖွင့်အရေးယူထားတယ်လို့သိရရှိပါရယ်။